မယ်အကြောင်းအရာကတော့ငွေရင်းနှီးမရှိဘဲနဲ့ကိုယ်ပိုင်စီးပွားရေးလုပ်ငန်းတစ်ခုကိုဘယ်လိုစလုပ်လို့ရနိုင်လဲဆိုတာပဲဖြစ်ပါတယ်။ပုံမှန်အားဖြင့်ကျွန်တော်တို့အားလုံးကကိုယ်ပိုင်စီးပွားရေးလုပ်ဖို့ဆိုရင်အ ਨੇ ဆုံးအဆင့်တိတ်နဲ့ချီပြီးလိုအပ်တယ်လို့ခံယူထားကြတာများပါလေ။မှန်ပါတယ်ဒီယူဆကလည်းမမှားပါဘူး။တကယ့်လုပ်ငန်းအလက်စားအခြေစားတွေလုပ်ဖို့ဆိုရင်တော့တိတ်တောင်းမကတဲ့ငွေကြေးရင်းနှီးတွေများများလုပ်မှာဖြစ်ပါတယ်။ဒါပေမဲ့အခုဖြစ်မှာတော့ငွေကြေးရင်းနှီးပြောပလောက်အောင်လုပ်မယ်။ကိုယ်ပိုင်စီးပွားရေးအသေးလေးတစ်ခုစတင်လုပ်ရတဲ့နည်းလမ်းတွေအခွင့်အလမ်းတွေရှိလာပြီ။ကျွန်တော်ဒီအကြောင်းအရာလေးကိုစက်ခင်ပါကိုယ်ကိုရည်ရဲ့ YouTube channel ကို subscribe လုပ်ပြီးသားကြပါဦးခင်ဗျာ။မြန်မာစကားပုံမှာအရင်မဆိုင်နေထိုးလိုက်ဆိုတဲ့အတားရှိပါတယ်။ဒီစကားပုံအတိုင်းပတ်စံရင်းနှီးမရှိဘဲနဲ့ကိုယ်ပိုင်စီးပွားရေးလေးတစ်ခုစတင်လို့ဆိုရင်ဘယ်လိုစီးပွားရေးမျိုးကိုရွေးချယ်ရမလဲဆိုတာအရင်ဦးဆုံးအချက်၄ချက်နဲ့ချိန်ထိုးစဉ်းစားရပါမယ်။နံပါတ်၁အချက်ကတော့ကိုယ်ပါလုပ်တယ်လေ။ဥပမာဆက်ချုပ်တက်လား၊ဓာတ်ပုံရိုက်တက်လား၊ကားမောင်းတက်လား၊အင်းချက်တက်လား၊စသဖြင့်စဉ်းစားရပါမယ်။နံပါတ်၂ကိုယ်မှာလုပ်ငန်းအတွေ့အကြုံဘာတွေရှိလဲဆိုတာထပ်ပြီးသုံးသပ်ကြည့်ပါ။ဥပမာကိုကကုမ္ပဏီတစ်ခုမှာစင်းငိုင်လုပ်ငန်းအတွေ့အကြုံအများကြီးရှိရလို့ဆိုရင်စင်းငိုင်ပညာသင်တန်းရဲ့ကျောင်းသားတွေကို guide လုပ်ပြီးစာပြပေးရတာလေကိုဝိုင်းစီဝိုင်းတို့ဖြစ်လာနိုင်ပါတယ်။နံပါတ်3ကအသိပညာပူပူတာပါ။ခုမှာကားကြောင်ကွန်ပျူတာကြောင်စာပေကြောင်ဂီတကြောင်စသဖြင့်ခုမှာဘလို့ဘူးပြတာရှိလဲဆိုတာသိထားဖို့လိုပါတယ်။အဲ့ဒီပုံမှာအခြေခံပြီးကားကြောင်နားလည်သူကကားရောင်းဝယ်လုပ်ငန်းကွန်ပျူတာကြောင်နားလည်သူကကွန်ပျူတာပြုပြင်တဲ့လုပ်ငန်းစသဖြင့်လုပ်နိုင်ပါတယ်။နံပါတ်4အချက်ကတော့ခုမှာရှိနေတဲ့ဘိုင်ဆိုင်မှုတွေကိုသုံးချပြီးဘလို့စီးပွားရေးလုပ်မယ်ဆိုတာကိုစဉ်းစားပါမယ်။အဲ့ဒီအချက်၄ချက်ပေါ်မှာမူတည်ပြီးတယောက်နဲ့တယောက်ရွေးချယ်ဖြစ်သွားမယ်။စီးပွားရေးလုပ်ငန်းတွေကတော့တူညီနိုင်မှာပေါ့ပါ။ကမ္ဘာကျော်ကုမ္ပဏီကြီးဖြစ်တဲ့ Apple, Google, Disney နဲ့ Harley Davidson တို့အားလုံးဟာကားကိုယ်တော်တွေကနေသူတို့ရဲ့လုပ်ငန်းတွေကိုစတင်ခဲ့ကြတာပါ။တစ်နာရီကို $2.30 ဆင့်လာရတဲ့ပုဂံစီးလုပ်ငန်းမှာပေါ်တဲ့စတင်ခဲ့တဲ့ Vital Day ဟာအခုဆိုရင် Dell Computer Company ရဲ့ Fashion ကြီးဖြစ်လာခဲ့ပါတယ်။ဒါကြောင့်မို့လုပ်ငန်းအသီးစားလေးတွေကို short ထုတ်လို့ရတယ်။ငွေရင်းနှီးစီးပွားရေးလုပ်ငန်းတွေ့ကြုံလို့ပဲအချက်ချင်းစပြီးလုပ်နိုင်တဲ့လုပ်တွေအများကြီးရှိပါတယ်။ freelance writer စာပေရေးသားခြင်းတက်ပညာရှိမယ်ဆိုရင်တင်းဌာနတွေပုံမီတွေအတွက်တင်းဆောင်မှာထုတ်ကုန်ပစ္စည်းကြောင်းတွေကိုအင်းကနေကွန်ပျူတာတစ်လုံးနဲ့ရေးပေးရတယ်။လူတန်းစာရေးတွေဖြစ်လုပ်ကိုင်နိုင်ပါတယ်။ courier service စပိန်တစ်စီးရှိုံနဲ့စာရေးပစ္စည်းတွေပို့တဲ့အလုပ်ကိုကိုယ်တိုင်စတင်လုပ်ပိုင်နိုင်ပါတယ်။စူးစမ်းအထောက်အပံ့မှုတွေပြီးနေ့စဉ်ဝင်ကလည်းကွာခြားတာဖြစ်လို့ဒါဟာကိုယ်ပိုင်စီးပွားရေးအဖြစ်ဖြစ်ပါတယ်။ blogger ယနေ့ဒီနေ့ကျမှအရင်ကစားနေတဲ့အလုပ်ဖြစ်ပါတယ်။ smartphone တစ်လုံးရှိုံနဲ့ဒီတိုင်းက blogger တယောက်ဖြစ်လာတယ်။ကြီးကြီးရိုင်ရအဲ့ဒီကနေတစင်အောင်မြင်ပြီးဝင်ငွေကောင်းတဲ့ social media influencer အထိအောင်ဖြစ်လာပါတယ်။ Tutor guide ကိုကျွဲကျင်တဲ့ဘာသာရပ်တွေကိုနီးစပ်ရအတိုင်းဝိုင်းမှာ guide တိုက်လုပ်ပေးနေတဲ့တစ်ချိန်မှာကိုပိုင်ကြောင်းတည်ထောင်နိုင်တဲ့စီးပွားရေးလုပ်ငန်းရှင်ဖြစ်လာပါတယ်။ Translator နိုင်ငံခြားဘာသာစကားတစ်ခုခုကိုကျွဲကျင်နေဆိုရင်တော့ဘာသာတွေလုပ်ငန်းနဲ့လည်းကိုပိုင်စီးပွားရေးတစ်ခုစတင်နိုင်ပါတယ်။ပြည်ထောင်နိုင်ငံက Alibaba တထည်ကြီး Jack Ma ရဲ့ပထမဆုံးစီးပွားရေးလုပ်ငန်းကဘာသာတွေလုပ်ငန်းဖြစ်ပါတယ်။ Graphic designer Graphic design ရေးဆွဲတဲ့ရင်တော့စီးပွားရေးကြော်ငြာ design အုံမီလိုကိုဇိုင်းပြီးအင်္ဂါနေပဲရေးဆွဲပြီးဝင်ဝင်ရနိုင်ပါတယ်။ဒီလုပ်ငန်းတွေကကျွန်တော်နမူနာလေးနဲ့ပြောပြခဲ့တာပါ။ကိုယ့်ရဲ့အထက်ပညာ၊အသိပညာနဲ့ပိုင်ဆိုင်မှုတွေပေါ်ပေါ်တည်ပြီးအခုချက်ချင်းစလုပ်ရတဲ့အခြားအသေးစားစီးပွားရေးလုပ်ငန်းတွေအများကြီးရှိနေပါတယ်။ငွေရင်းနှီးမပါဘဲစတင်လိုက်တဲ့စီးပွားရေးလုပ်ငန်းတွေမှာငွေကြေးအဖြစ်ဆုံးရှုံးစရာရှိပေမဲ့တတိမထားမိလိုက်တဲ့အချက်တွေကြောင့်အောင်မြင်မှုရဖို့ခက်ခဲလေးတွေရှိနိုင်ပါသေးတယ်။ဒါကြောင့်မို့နောက်ထပ်အရေးကြီးတဲ့အချက်လေးချက်ကိုလည်းသိထားဖို့လိုပါတယ်။နံပါတ်၁လက်ရှိလုပ်နေတဲ့အလုပ်ကနေမထွက်လိုက်ပါလူတော်များများကကိုပိုင်စီးပွားရေးပဲလုပ်တော့မယ်ဆိုပြီးလက်ရှိပုံမှန်ဝင်ငွေရနေတဲ့အလုပ်ကနေထွက်တက်ကြပါလေ။ကိုပိုင်လုပ်တဲ့အချိန်ပေးဖို့လိုတာပါပဲ။ဝင်ငွေကမတည်ကြသေးတဲ့အချိန်ပုံမှန်အသုံးစိတ်တွေအတွက်အမျှော်လင့်မယ်ငွေကြေးခက်ခဲဖြစ်သွားတတ်ပါလေ။နံပါတ်1ဈေးပွက်အခြေအနေကိုသုံးသပ်လေ့လာပါ။လုပ်ငန်းတစ်ခုကိုမစခင်မှာဈေးပွက်အခြေအနေနဲ့လုပ်ငန်းလူပြိုင်ဘက်တွေရဲ့ဝန်ဆောင်မှုတွေလုပ်နည်းလုပ်ငန်းတွေကိုလေ့လာဖို့လိုပါလေ။နံပါတ်3အလုပ်အားလုံးကိုကိုယ်တိုင်လုပ်ပါ။လုပ်ငန်းစစချင်းမှာဝန်ထမ်းများတာချက်ကိုယ်တိုင်ဝင်လုပ်ပြီးတွေ့ကြုံတွေစုဆောင်သင့်ပါလေ။ဝန်ထမ်းမှာပဲကုန်ကျစရိတ်ကိုကိုယ့်ရဲ့စီးပွားရေးထဲမှာပြန်ထည့်သုံးပြီးတစ်ပြေးပြေးနဲ့တိုးချဲ့ပါပါ။နံပါတ်4ကိုယ့်ရဲ့လုပ်ငန်းဝန်ဆောင်မှုတွေကို Facebook ပေါ်မှာဖြစ်စေလူကိုယ်တိုင်ဖြစ်စေမိတ်ဆက်ပြီးဈေးွက်ရှာပြပါ။ဒီအချက်တွေအားလုံးပြည့်ပြည့်စုံသွားပြီဆိုရင်တော့ငွေရင်းနှီးပြောပြလောက်အောင်လို့ပဲကိုယ်ပိုင်စီးပွားရေးလေးတစ်ခုကိုစတင်လုပ်ကိုင်ဖို့အစီအစဉ်ဖြစ်နေပါပြီ။အားလုံးပဲအောင်မြင်တဲ့လုပ်ငန်းရှင်များဖြစ်ကြ